စွာဘုရားရဲ့တရားတော်များဖြင့်စိတ်ကိုစေကြောကြရတယ်စိတ်ကိုစေကြောဖို့ဆိုတာလေဒီစိတ်ကအာယုံဝိထုတို့ကိုအကြောင်းပြုပြီးတော့ဖြစ်တယ်ဖြစ်တဲ့နေရာမှာဘာတွေကိုအာယုံပြုကြသလဲမျက်စိနဲ့မြင်ရတဲ့အဆင်းတွေကိုအာယုံပြုကြတယ်နားနဲ့အသံကိုအာယုံပြုကြတယ်နှာခေါင်းရှိတော့အနံ့ကိုအာယုံပြုကြတယ်ရှားရှိတော့အရသာကိုအာယုံပြုကြတယ်ခန္ဓာကိုယ်ရှိတော့အထည်တွေကိုအာယုံပြုကြတယ်စိတ်ရှိနေတော့လဲအတွေ့အကြံတွေကိုအာယုံပြုကြတယ်ဒီအာယုံတရားတွေကိုအာယုံပြုပြီးတော့စိတ်တွေဖြစ်တယ်အရိမာမအတိမဟန္တာယုံဆိုပြီးတော့စိတ်ဝိထိစဉ်ဖြစ်တဲ့နေရာမှာစိတ်တခဏအများဆုံးဖြစ်တဲ့ဝိထိနဲ့ရှင်းပြမယ်အစင်းရူပါယုံကိုမျက်စိနဲ့ကြည့်လိုက်တယ်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီရူပါယုံရဲ့သက္ခုပတာရရဲ့သူတို့နှစ်ခုဥပတ်သွားတယ်လို့ခေါ်တယ်မြင်ရတဲ့အစင်းရဲ့ကိုယ့်ရဲ့မျက်စိရဲ့မျက်စိကအကြည်တက်ရုပ်ရယ်သူတို့ဥပတ်သွားတယ်သူတို့နှစ်ခုဥပတ်သွားတဲ့အချိန်မှာဘဝင်တစ်ချက်အာယုံမထင်ပဲနဲ့လွန်သွားတယ်အဲ့လိုအတ္တိတဘဝင်တစ်ချက်လွန်သွားပြီးတဲ့အချိန်မှာဘဝင်လှုပ်တယ်ဘဝင်ဆိုတဲ့စိတ်တွေကကံကမ္မနမိတ်ဂတိနမိတ်တို့ကိုအာယုံပြုတယ်အဲ့ဒါကိုအာယုံပြုနေရင်ねရူပါယုံကထင်လာရောအစင်းအထင်လာတဲ့အခါကျတော့ဘဝင်စိတ်ကငကိုအာယုံကိုပဲအာယုံပြုရမလားအခုထင်လာတဲ့အစင်းကိုအာယုံပြုရမလားဆိုပြီးတော့ဘဝင်စိတ်လှုပ်သွားတယ်အဲ့ဒီလှုပ်သွားပြီးတော့မှဒီဘဝင်စိတ်ကိုဖြတ်ချလိုက်တယ်ဘဝင်ကိုပစ္စေတာလို့ခေါ်တယ်ဖြတ်ချလိုက်ပြီးတော့အစင်းကိုအာယုံပြုပြီးတော့ပဲစင်ကျင်တဲ့စိတ်ဖြစ်တယ်ပင်စားတော်တော်ဝိဇံသင်ကျင်တဲ့စိတ်ဖြစ်ပြီးတဲ့အခါအစင်းဆိုတော့မြင်တာကိုသိတဲ့မြင်သိစိတ်လိုက်ဖြစ်တယ်။မြင်သိစိတ်ဖြစ်ပြီးတဲ့နောက်မှာအဲ့ဒီအစင်းရူပါယုံကိုပဲလက်ခံတဲ့အာယုံလက်ခံစိတ်နံပါတ်၄ဆိုင်စိတ်ဖြစ်တယ်။အာယုံကိုလက်ခံပြီးတဲ့အခါမှာဒီအာယုံကိုပဲစုံစမ်းတဲ့တန်တီရဏစိတ်ဖြစ်တယ်။စုံစမ်းပြီးတော့မှကြိုက်စရာကောင်းရင်လည်းကြိုက်စရာကောင်းတဲ့အစင်းကြိုက်စရာမကောင်းရင်လည်းမုန်းစရာကောင်းတယ်ဆိုပြီးတော့အစင်းကိုကြည့်ပြီးတော့ဆုံးဖြတ်တဲ့ဝုဒ္ဓောစိတ်ဖြစ်သွားရောအာယုံကိုဆုံးဖြတ်လိုက်ပြီးတော့ကြံ့ရင်လည်းကြိုက်သလိုသူမဟုတ်ကောင်းသောနှလုံးသွင်းခြင်းတင့်တယ်သောနှလုံးသွင်းခြင်းပါထားမယ်ဆိုရင်အာယုံဆုံးဖြတ်ပြီးတာနဲ့ဇောခုနှစ်ချိန်ကြာကိုယ်ကဘုရားဂုံတော်ကိုအာယုံပြုတာမျိုးသူမဟုတ်အစင်းဆိုတော့မြတ်စွာဘုရားရုပ်ပွားတော်ကြီးကိုကြည်ပြီးတော့ဖြစ်တဲ့အချိန်မှာကုသိုလ်ဇောတွေခုနှစ်ကြိမ်ဇောမယ်အဲ့ဒီကုသိုလ်ဇောတွေခုနှစ်ကြိမ်လဲဇောပြီးရောဒီဘုရားအာယုံကိုပဲဆက်ပြီးတော့ယူတဲ့စိတ်နှစ်ကြိမ်ဖြစ်တယ်တရားယုံစိတ်လို့ခေါ်တယ်တရားယုံဆိုတာတံအာရမဏထိုအာယုံကိုပဲပြန်ယူတဲ့စိတ်ကိုပြောတာကုသိုလ်ဇောလေးခုနှစ်ကြိမ်လဲဇောပြီးရောဒီကုသိုလ်သောစောစေသောမြတ်စွာဘုရားရဲ့ရုပ်အစင်းရူပကာယကိုပဲပြန်အာယုံပြုနေတဲ့စိတ်နှစ်ကြိမ်ဖြစ်တယ်။အဲ့ဒီနောက်မှာဘဝင်နှစ်ကြိမ်ကြပြီးတော့ဝိသီစိတ်အစင်းတစ်ခုကုန်သွားတယ်။အလုပ်ကုန်သွားတယ်ဆိုတဲ့အခါမှာအခုကုသိုလ်ဖြစ်တာကိုပြောတာ။အကုသိုလ်ဖြစ်ပြီးဟဲ့ဆိုလဲဒီအတိုင်းပဲ။အစင်းကိုကြည့်လိုက်တယ်။အစင်းထင်လာတယ်ထင်လာတော့ပထမဘဝင်တစ်ချက်မှာဒီအစင်းကသူအာယုံမပြုတ်ဘူးအဲ့တော့ဘဝင်တစ်ချက်လွန်တယ်အတ္တိတဘဝင်တစ်ချက်လွန်သွားပြီးတော့ဒီဘဝင်ကကံကမ္မနမိတ်ဂတိနမိတ်ကိုအာယုံပြုတ်နေတာအစင်းကိုအာယုံမပြုတ်သေးဘူးအစင်းလည်းထင်လာရောဒီအစင်းကိုအာယုံပြုတ်ရမလားငကိုအာယုံကိုပဲအာယုံပြုတ်ရမလားဆိုပြီးဘဝင်စိတ်ကလှုပ်သွားအဲ့ဒီလိုလှုပ်သွားပြီးတော့အစင်းကိုအာယုံပြုတ်တော့မယ်ဆိုပြီးတော့ဘဝင်ကိုဖြတ်ချလိုက်
ိုင်မှာအစင်းအာယုံပြုတ်ပြီးတော့ဆင်ခြင်တဲ့စိတ်ပေါ်လာတယ်ဒီဆင်ခြင်တဲ့စိတ်ပေါ်တဲ့ကိုကစိတ်တစ်ခုဖြစ်လို့ရှိရင်ဖတ်တာဝေဒနာတင်ညာစေရနာဧကကတာဇီဝိတ္တတေမနတိကာရဆိုတဲ့စေတသိက်ခုနှစ်ပါးကဘယ်စိတ်ဖြစ်ဖြစ်ပေါ်တာဆိုတော့နှလုံးသွင်းခြင်းကပါနေတယ်အဲ့ဒီနှလုံးသွင်းမှုကသူကမသိမတင်နှလုံးသွင်းထင်လာတဲ့အာယုံကကိုမုန်းတဲ့သူရဲ့အာယုံဖြစ်မုန်းတဲ့သူကိုမြင်ပြီးတော့အာယုံကိုဆင်ခြင်လိုက်တယ်နှလုံးသွင်းကတော့မသိမတင်ဖြစ်နေပြီးတော့မြင်သိစိတ်ဖြစ်သွားတယ်မြင်သိစိတ်ဖြစ်သွားပြီးတော့မြင်မှန်းသိလိုက်ပြီဒီတော့ကိုမုန်းတဲ့သူရဲ့အစင်းအာယုံကိုပဲလက်ခံလိုက်တဲ့စိတ်တံပတိဆိုင်စိတ်ဖြစ်တယ်ပြီးတော့အဲ့ဒီအာယုံကိုပဲစုံစမ်းတာစုံစမ်းတဲ့တန်တိရဏစိတ်ဖြစ်တယ်ပြီးတော့မှငါမုန်းတဲ့သူပဲဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်ဟောတော်စိတ်ဖြစ်ပြီးတော့အာဟုတော်တွေဖြစ်ကုန်အာဟုတော်သောခုနှစ်ကြိမ်စောရောအာဟုတော်သောခုနှစ်ကြိမ်လဲစောပြီးရောသူကအဲ့ဒီကိုမုန်းတဲ့သူအာယုံကိုပဲပြန်ပြီးအာယုံပြုတ်နေတဲ့စိတ်နှစ်ချိန်ဖြစ်ပြီးတော့ဘဝင်နှစ်ချိန်ကြာပြီးဝိတိစိတ်အစဉ်တစ်ခုကုန်သွားတယ်အဲ့ဒီလိုမျိုးကုသိုလ်ဖြစ်ပုံအကုသိုလ်ဖြစ်ပုံကိုအချင်းချုပ်ပေါ့ဒီလောက်နားလည်ထားအဲ့လိုအချင်းချုပ်နားလည်ထားပြီးတဲ့အခါမှာစိတ်တွေဟာဒီလိုဖြစ်သွားတာပါလားပြီးတော့ချုပ်သွားကြတယ်လို့အခုလိုသိရတယ်ဘဝင်စိတ်ဆိုတာကိုလည်းနားလည်လိုက်ရတယ်။ဘဝင်စိတ်ကကုသိုလ်လည်းမဟုတ်ဘူး။အကုသိုလ်လည်းမဟုတ်ဘူး။ကိုပဋိသင်္ဍေနေလာတော့ကပါလာတဲ့စိတ်။အဲ့ဒီစိတ်နဲ့ကံကမ္မနမိတ်ကတိနမိတ်ကိုပဲအာယုံပြုတ်ပြီးတော့အိပ်ပျော်နေတဲ့အချိန်တွေမှာမေ့နေတဲ့အချိန်တွေမှာအခုလိုဝိတိစိတ်ဆုံးတဲ့အချိန်စာကံဒီအချိန်အဲ့ဒီအချိန်တွေမှာဘဝင်စိတ်တွေဖြစ်တယ်ဒီဘဝင်စိတ်ကကံကမ္မနမိတ်ကတိနမိတ်ဓာတ်တွေကိုပဲအာယုံပြူတယ်အဲ့ဒီဓာတ်တွေကဖောက်ဖောက်ပြီးတော့အစင်းထင်ရှားတော့အစင်းကိုအာယုံပြူတယ်အတန်ထင်ရှားတော့အတန်ကိုအာယုံပြူတယ်အနံ့ထင်ရှားတော့အနံ့ကိုအာယုံပြူတယ်အရတာထင်ရှားတော့အရတာကိုအာယုံပြူတယ်အထီးအတွေ့ကထင်ရှားတော့အထီးအတွေ့ကိုအာယုံပြူတယ်အတွေ့ကထင်ရှားရင်အတွေးကိုအာယုံပြုတ်လေအာယုံတွေအမျိုးမျိုးကွဲပြားသလိုသိစိတ်ကလည်းအမျိုးမျိုးကွဲပြားတယ်မြင်တာကိုသိရင်မြင်သိစိတ်ဖြစ်တယ်အဲ့ဒီမြင်သိစိတ်မှာကုသိုလ်အကုသိုလ်မဖြစ်သေးဘူးမြင်သိစိတ်တို့ဟာဝိပဿစိတ်တို့သာဖြစ်ကြတယ်အကျိုးစိတ်တွေကောင်းတဲ့အာယုံကိုမြင်တယ်ဆိုရင်ဒါကုသိုလ်အကျိုးပေးမြင်သိစိတ်မကောင်းတဲ့အာယုံကိုမြင်ပြီးဆိုရင်အကုသိုလ်အကျိုးပေးအကုသလဝိပဿိလို့ခေါ်တယ်အကုသိုလ်အကျိုးပေးမြင်သိစိတ်မြင်တာတောင်မှကုသိုလ်အကျိုးပေးစိတ်ရှိတယ်အကုသိုလ်အကျိုးပေးစိတ်ရှိတယ်အဲ့ဒါကိုပဲမြင်သိစိတ်တစုံစက္ခုဝိညာဉ်တွဲလို့ခေါ်တယ်အာယုံကိုဆင်ကျင်ပြီးတဲ့နောက်မှာအတန်ဆိုရင်လည်းပဲအဲ့အတန်ကိုကြားလိုက်တဲ့အချိန်မှာကြားသိစိတ်ဖြစ်တယ်ကြားသိစိတ်ကလည်းအခုလိုတရားအတန်ကိုယ်ကိုစိတ်ချမ်းသာစေတဲ့အတန်ကုသိုလ်ဖြစ်စေတဲ့အတန်ဆိုလို့ရှိရင်ကုသိုလ်အကျိုးပေးဇာတိစိတ်ဖြစ်တယ်အဲ့ဒါကုသိုလ်အကုသိုလ်တော့မဟုတ်သေးဘူးအကျိုးပေးစိတ်ဝိပဿစိတ်တွေသာရှိသေးတယ်ဇာတိနေယုံနဲ့အကုသိုလ်မဖြစ်သေးဘူးအဲ့လိုဖြစ်နေရင်ကနေကိုမကြိုက်တဲ့အတန်ကြားတဲ့အခါကျတော့အဲ့ဒီမှာအကုသိုလ်အကျိုးပေးတဲ့ဇာတိစိတ်ပဲဖြစ်သေးတာသူသည်ကုသိုလ်လည်းမဟုတ်သေးဘူးအကုသိုလ်လည်းမဟုတ်သေးဘူးအကျိုးပေးစိတ်ဝိပဿစိတ်သာဖြစ်သေးတယ်ပြီးတော့ဝေဒနာအားဖြင့်ဆိုလဲမြင်သိစိတ်တို့ဈာတိစိတ်တို့မှာသူတို့ဟာဥပိ္ပခဝေဒနာသာဖြစ်နေကြစိတ်ချမ်းသာခြင်းလည်းမရှိဘူးစိတ်ဆင်းရဲခြင်းလည်းမရှိဘူးမြင်တာကိုတည်ယုံပဲဖြစ်သေးတယ်အဲ့ဒီလိုမျိုးနဲ့အနံ့ဆိုလဲဒီအတိုင်းပဲကုသိုလ်အကျိုးပေးစိတ်ကောင်းတဲ့အနံ့လေးတွေကိုကြိုက်တဲ့အနံ့လေးတွေဆိုရင်မကောင်းတဲ့အနံ့ဆိုရင်အကုသိုလ်အကျိုးပေးတဲ့စိတ်ဝိပဿစိတ်တွေပဲရှိသေးတယ်။အာယုံကတော့အနံ့ကိုအာယုံယူထားတယ်။အယတာလည်းဒီအတိုင်းပဲ။အယတာသိစိတ်ကလည်းနှမျိုးရှိတယ်။အယတာသိစိတ်နှမျိုးကလည်းပဲကုသိုလ်အကျိုးပေးစိတ်ကကိုစားကြတဲ့အယတာလေးတွေရတယ်။အဲ့ဒီအချိန်မှဖြစ်တယ်။
အကုသိုလ်အကျိုးပေးစိတ်ကကိုမကြိုက်တဲ့အရာသားတွေကိုတည်တဲ့အချိန်မှာဖြစ်တယ်။အဲတော့အရာသားကိုတည်နေတဲ့အချိန်မှာလည်းအကျိုးပေးစိတ်ပဲဖြစ်နေတာ။ကုသိုလ်အကျိုးပေးနဲ့အကုသိုလ်အကျိုးပေးဆိုပြီးတော့နှစ်မျိုးပဲကွဲတာ။အဲတော့အရာသားတည်စိတ်ဖြစ်ထိတွေ့တဲ့အချိန်မှာလည်းဒီအတိုင်းပဲအဝိစာဝတ်တဲ့အခါပဲဖြစ်ဖြစ်ထိုင်တဲ့အခါပဲဖြစ်ဖြစ်တစ်ခုခုနဲ့ထိအဲ့ဒီအချိန်မှာတတ်တောင်တတနှစ်တက်တဲ့အထီးတွေ့လေးနဲ့ထိရင်ကုသိုလ်အကျိုးပေးထိသိစိတ်ဖြစ်ကိုမကြိုက်တဲ့ကြံတန်းသောအဝိအစာကြံတန်းသောအထီးအတွေ့နဲ့ထိတဲ့အချိန်မှာအဲ့ဒါအာကုသိုလ်အကျိုးပေးထိသိစိတ်ဖြစ်အဲ့ဒီအချိန်ထိလဲဝိပဿစိတ်တွေပဲရှိသေးတယ်ကုသိုလ်အကုသိုလ်မဖြစ်သေးဘူးအဲ့ဒီလိုနဲ့ထိသိစိတ်ဖြစ်ပြီးတော့အဲ့ဒီထိသိစိတ်ဖြစ်တဲ့အချိန်မှာကြတော့ကောင်းတာနဲ့ထိလို့ရှိရင်သူကဒုက္ခဝေဒနာဖြစ်တယ်မကောင်းတာတွေနဲ့ထိတဲ့အချိန်မှာဒုက္ခဝေဒနာဖြစ်တယ်အဲ့တော့သူတို့နှစ်ခုကတော့ခံစားမှုတွေကွဲလာတယ်ဒါပေမဲ့လည်းကုသိုလ်အကုသိုလ်မဖြစ်သေးဘူးအကျိုးပေးစိတ်တွေပဲဖြစ်သေးတာအဲ့လိုမြင်သိစိတ်ကြာတိစိတ်နံတိစိတ်အယတာတိစိတ်ထိတိစိတ်ပြီးတော့တွေးတယ်တွေးတဲ့တွေးတိစိတ်ကလည်းဒီအတိုင်းပဲအဲ့လိုမျိုးတွေးတဲ့အချိန်မှာကြတော့စိတ်ထဲမှာဖြစ်တဲ့မနောဒွါရဝေထီတွေနဲ့သူကဖြစ်လာလိမ့်မယ်အဲ့လိုစိတ်တွေရှိနေတဲ့အချိန်မှာဓာရီကိုပဲတွေးပင်စဝိညာဉ်30တိစိတ်10ပါမြင်တိစိတ်က2ပါကြာတိစိတ်က2ပါနံတိစိတ်က2ပါအယတာတိစိတ်က2ပါထိတိစိတ်က2ပါဆိုပြီးထိတဲ့အထိအာယုန်တွေနဲ့ထိတဲ့အဲ့ဒီ10ပါကိုဒါတိစိတ်10ပါလို့ဒီလိုခေါ်တယ်တိစိတ်10ပါလို့ခေါ်တာပြီးတဲ့နောက်မှာတိပြီးသွားရင်အာယုန်ကိုသူကလက်ခံမြင်တဲ့အဆင့်ကိုလက်ခံတယ်ကြားတဲ့အတန်ကိုလက်ခံတယ်ဆိုတော့အာယုန်လက်ခံစိတ်ဖြစ်တယ်လက်ခံပြီးတော့သူကစုံစမ်းတယ်တန်တေရဏစိတ်ဖြစ်တယ်ဒီကိုမြင်တဲ့အာယုံသို့မဟုတ်ကြားတဲ့အာယုံကိုပဲစုံစမ်းနေတာပြီးတော့မှဝုတ်ထောဆုံးဖြတ်ချက်ချလိုက်တယ်ဆုံးဖြတ်ချက်ချလိုက်တယ်ဆိုတာဟုတ်ပြီအစင်းမှန်တယ်အစင်းကလည်းကိုမကြိုက်တဲ့အစင်းမှန်တယ်ဆိုဆုံးဖြတ်ချက်ချလိုက်ကြိုက်ရင်လည်းကြိုက်တဲ့အစင်းစသည်ဖြင့်ဆုံးဖြတ်ချက်ချပြီးတော့သူဆုံးဖြတ်ချက်ချလိုက်တဲ့အတိုင်းပဲကောင်းတယ်လို့ထင်ရင်ကြည်ညိုစရာကောင်းတယ်အေးချမ်းစရာကောင်းတယ်လို့ထင်လိုက်တဲ့အချိန်မှာကုသိုလ်စောတွေစောအဲ့ဒီမှာမှချစ်စရာကောင်းတယ်တတ်မှတ်စရာကောင်းတယ်ဆိုပြီးတော့ဒီလိုဆုံးဖြတ်လိုက်ရင်တော့ဒီလိုနှလုံးသွင်းလိုက်ရင်တော့လောဘစောတွေအကုသိုလ်စောတွေစောမယ်အဲ့တော့ကမှမုန်းလိုက်တာဆိုရင်ဒေါသစောတွေစောလိမ့်မယ်ဒါကမှမနာလိုလိုက်တာဆိုရင်လည်းဒေါသစောတွေစောလိမ့်မယ်ကြည့်ရတာအမြင်ကတ်လိုက်တာဆိုရင်လေဆုံးဖြတ်ချက်ချပြတဲ့အချိန်မှာဒေါသစောတွေစောမယ်အဲ့ဒီလိုသွားတာအဲ့တော့ကုသိုလ်ကဘယ်လိုမျိုးစောမလဲတတ်တာစိတ်အော်မြတ်စွာဘုရားကြီးညိုပဲကောင်းလိုက်တာအဲ့ဒီလိုနှလုံးသွင်းလိုက်တော့ကုသိုလ်စောတွေစောတယ် Now တရားအတန်လေးအကျိုးရှိလိုက်တာနှလုံးသွင်းလိုက်တော့အတန်နားထောင်ပြေးဆုံးဖြတ်ချက်လည်းချပြသွားရောကုသိုလ်စောတွေစောတယ်အဲ့ဒီလိုကိုယ်ကိုတတ်တာဖြစ်စေသောပီတိဖြစ်စေသောချမ်းသာမှုကိုဖြစ်စေသောအရာတွေကြတော့ဖရာအာယုံတရားအာယုံသံဃာအာယုံသမထအာယုံဝိပဿနာအာယုံစတဲ့တရားတွေနဲ့ပတ်သက်တဲ့အခါကုသိုလ်စောတွေစောတာအခုကတာမန်လူလောကမှာဖြစ်နေတာကြတော့မြင်တယ်မြင်ပြီးတော့အာယုံကိုသိတယ်လက်ခံလိုက်တယ်ဆုံးစမ်းလိုက်တယ်ပြီးတော့ကောင်းဤမကောင်းဤဆုံးဖြတ်ချက်ချပလိုက်ပြီးတော့ကြက်ရင်လဲလောဘစောတွေစောတယ်မုန်းရင်ဒေါသစောတွေစောတယ်အဲ့မုန်းတဲ့နေရာမှာတော့မှပြင်းမာခြင်းစိတ်တွေဖြစ်လာပြီးဆိုဒေါသစောတွေစောတယ်စောကားခြင်းစိတ်တွေဖြစ်လာပြီးဆိုဒေါသစောတွေစောတယ်မနာလိုပြီးဆိုဒေါသစောတွေစောတယ်သူ့ကိုကြည့်ရတာအမြင်ကတ်တယ်ဆိုဒေါသစောတွေစောတယ်အဲ့ဒေါသတွေဖြစ်ပြီးဒီကိုမကြိုက်တဲ့အာယုံကိုပဲအာယုံပြုတ်တဲ့စိတ်နှစ်ကြိမ်ဖြစ်ပြီးတော့ဘဝနှစ်ကြိမ်ဖြစ်ပြီးဝီထိစိတ်အစင်တစ်ခုချုပ်တာ
အဲ့လိုချုပ်ပြီးတော့မှအဲ့မှာအကုသို့ဖြစ်သွားတယ်ဆိုတော့ဖြစ်တာဖြစ်ပြီးနောက်တစ်ခါပြန်အာယုံယူတယ်နောက်တစ်ခါပြန်အာယုံယူပြီးတော့ပြန်ဆင်ခြင်းပြန်တယ်ပြန်ပြီးတော့သိပြန်တယ်ပြန်လက်ခံတယ်ပြန်စုံစမ်းတယ်ပြန်ပြီးဆုံးဖြတ်တယ်ဆုံးဖြတ်ချက်ချပြီးတော့ဩတကယ်ငါမုန်းတဲ့သူပဲဆိုပြီးဆုံးဖြတ်ချက်ချပြီးဒေါသစောတွေထပ်စောပြန်ပြီးရင်အဲ့ဒီအာယုံကိုပဲအာယုံပြုတဲ့စိတ်နှစ်ချိန်ဖြစ်ပြီးဘဝင်နှစ်ချိန်ဖြစ်ပြီးတော့ဝီထိစိတ်အစဉ်တစ်ခုဆုံးသွားပြန်ရောအဲ့လိုဒေါသဖြင်းရင်ဖြင်းရင်ဖြင်းရင်နဲ့တရားအတိလေးဝင်လာလိုက်တာဝင်လာလိုက်တော့ဒေါသတိဒေါသအထံနာသာနာတိလောကီအချိုးလောကုတ္တရာအချိုးဘာကုန်မှမပေးဘူးဆင်ခြင်လိုက်ပြီးတော့မကောင်းတဲ့အာယုံကိုပဲကြည်နေတာမကောင်းတဲ့အာယုံကိုပဲကိုမကြိုက်တဲ့အာယုံကိုပဲသိနေပြီကိုမကြိုက်တဲ့အာယုံကိုပဲလက်ခံလိုက်တယ်ကိုမကြိုက်တဲ့အာယုံကိုပဲစုံစမ်းလိုက်တယ်အဲ့ကိုမကြိုက်တဲ့အာယုံကိုပဲမကြိုက်ဖို့ကောင်းတဲ့အာယုံကြိုက်เสียရမကောင်းသောအာယုံဆိုဆုံးဖြတ်လိုက်ပြီးပထမဇောမှာဒေါသဖြစ်ပထမဇောမှာလောဘဖြစ်စသည်ဖြင့်ပေါ့အာကုသဇောဖြစ်တဲ့အချိန်မှာအာကုသဖြစ်လိုက်တာနဲ့တပြိုင်နက်ဝိပဿနာအမြဲပွားများနေတဲ့သူကဖြစ်လိုက်မှန်သိလိုက်တယ်အဲ့တော့သူကဒုတိယဇောအချိန်လဲရောက်ကုန်ပထမဇောဖြစ်တဲ့အချိန်မှာကိုအာကုသဖြစ်ပြီးဒုတိယဇောအချိန်မှာတတိပြန်ဝင်လိုက်တာအာကုသဖြစ်မှန်းသိလိုက်တဲ့အတွက်ကြောင့်အဲ့ဒါကိုကုသဖြစ်အောင်မမြဲဘူးပဲလို့ဆင်ခြင်လိုက်တဲ့အတွက်ကြောင့်မလို့အာကုသဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်တာကမြန်တယ်ဆိုတာဒုတိယဆုံးအချိန်မှာကုသပြန်ဆောသွားတယ်မမြဲဘူးမမြဲဘူးမမြဲဘူးလို့ဆင်ခြင်ပြီးတော့အဲ့ဒါကိုတခြားဒေသနာတစ်ခုမှာဘုရားရှင်ကိုတော်မြတ်တနေ့တာလုံးနေဘူးထဲမှာအပူခံထားတဲ့တန်တဲအိုးတွေကိုရေပောက်တစ်ပောက်ကျသွားတဲ့အချိန်မှာရေပောက်ကျတာကမှနောက်ကျအောင်မယ်အဲ့ဒီရေပောက်ကရှဲကနေပျောက်သွားတာကမြန်တယ်တဲ့အဲ့ဒီလိုမျိုးပဲဝိပဿနာအမြဲအားထုတ်နေတဲ့အတွက်ကြောင့်မလို့တတိတအားကောင်းနေတဲ့ယောဂီဟာတစ်ချက်တလေတတိလွတ်သွားမယ်တတိလွတ်တဲ့အတွက်ကြောင့်နှစ်သက်ဖွယ်မကောင်းတဲ့အာယုံကိုမြင်လိုက်ပြီးတော့အကုသို့ဒေါသသို့မဟုတ်လောဘအဲ့ဒီလိုဖြစ်လိုက်တဲ့ဥစ္စာဖြစ်မှန်းတန်းသိလိုက်တယ်သိလိုက်တော့လောဘဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်တာကမြန်တယ်ဒေါသဖြစ်တာကမှနောက်ကျသေးတယ်ပယ်လိုက်နိုင်တာကမြန်တယ်လို့ဟောတဲ့ဒေသနာမှာအထက်ကတာဖွင့်လိုက်တာဘယ်လိုမြန်တာလဲဆိုတော့ပထမဇောမှာအကုသို့ဖြစ်လိုက်ပေမဲ့ဖြစ်မှန်းသိပြီးတော့ဒုတိယဇောလည်းရောက်ကုန်ပယ်ပြီးသွားပြီအဲ့တော့ကုသိုလ်ဇောပြန်ဆောသွားတယ်အဲ့ဒီလိုဟောတာဆိုတော့စိတ်တွေဖြစ်တာအဲ့ဒီလိုဖြစ်တာဒီလိုဖြစ်တော့တရားအထုတ်တဲ့သူဆိုတာကိုယ်စိတ်ကိုဆေးတော့ဒီလိုအာယုံပြုတ်ပြီးဒီလိုအကုသိုလ်ဖြစ်တာပါလားလို့သိပြီးတော့မသိတဲ့သူတွေရဲ့သဘောတဘာဝကိုလည်းသင်ခန်းစာယူရတယ်မသိတာမှဘလောက်တောင်မသိတယ်လဲဆိုရင်ကိုကိုကိုအကုသိုလ်တွေနှိမ့်ဆက်နေပါလားလို့ကိုမမြင်တာကိုထက်သာရင်မနာလိုတာမနာလိုပြီးရင်မနာလိုရင်အဲ့ဒီမနာလိုစိတ်ကိုမနဲ့လည်းမနာလိုတယ်ညံ့နေလည်းမနာလိုတယ်အိတ်ခံနေလည်းမနာလိုတယ်သူ့အတန်ကြားရတာကိုမနာလိုတယ်သူ့တည်င်းကြားရတာကိုမနာလိုတာသူ့နဲ့ပတ်သက်တာဘာအာယုံရရမနာလိုတယ်မြင်ကိုမမြင်ခြင်းဘူးကြာကိုမကြားခြင်းဘူးဆိုအကုသို့ပွားနေတာစဉ်းစားကြည့်အကုသို့ဇောတွေစောနေတာပါလားလို့အဲ့တော့အဲ့ဒီလိုမနာလိုတဲ့သူတွေအတွက်ဆိုရင်တော့ဘာအကျိုးရှိလို့မနာလိုနေတာလဲကိုသူ့ကိုမနာလိုတဲ့အတွက်ကြောင့်ကိုလူနဲ့နိဗ္ဗာန်သုံးတန်ချမ်းသာရသလားကိုမနာလိုခံရတဲ့သူကတော့ထိုင်မနာလိုနေုံနဲ့ဟိုမှာအရက်ယော့သွားသလားအလုံးအထည်ယော့သွားသလားအိပ်ပြတ်သွားသလားကိုမနာလိုနေုံနဲ့မနာလိုခြင်းအပြင်တစ်ဖက်ကသူကတည်လည်းမတည်ဘူးအလုံးလည်းမရက်အရက်လည်းအလုံးလည်းမယော့အရက်လည်းမယော့အစာလည်းမပြတ်အိပ်လည်းမပြတ်ကိုသာဒီမှာအိပ်ပြတ်အစာပြတ်နဲ့သေတော့အပေကြမှာမနာလိုစိတ်မွေးနေတဲ့ကိုကိုတိုင်းသာအပေကြမှာကိုကိုကိုတူးဖြိုနေတဲ့သူသာဖြစ်တယ်အဲ့ဒီအာယုံကိုမယူတော့ဘဲနဲ့ကောင်းသောအာယုံပြောင်းပြီးတော့ယူလိုက်ပါလား
ကိုယ်အတွက်လောလောဆယ်စိတ်ချမ်းသာမဲ့အာယုံကိုယူပါလားလောလောဆယ်လောကီအကျိုးလောကုတ္တရာအကျိုးပညာရခြင်းရမရရင်ဥစ္စာရအဲ့ဒီလိုလောကီအကျိုးအတွက်တစ်ခုခုလုပ်လိုက်ပါလားအကျိုးရှိတဲ့ဘဝကိုရှင်သန်လိုက်ပါလားဒါမှမဟုတ်တရားလေးစင်ကြင်ပြီးမမြဲဘူးဆင်းရဲတယ်အဆိုးမရဘူးလို့လက္ခဏာ 3 ပါတင်ပြီးတော့အာယုံတစ်ခုခုကိုတရားရှုလိုက်ပါလားဒီလိုပြစ်စုံပံဒီမိနစ်ဒီစက္ကန့်မှာ ကိုယ်အတွက်အကျိုးရှိတာကိုလုံနိုင်ရဲ့သားနဲ့ဘာကြောင့်မနာလိုနေတာလဲမနာလိုနေလို့ကိုယ်ပဲနဲ့နာသွားတာအခုလောလောဆယ်ပြုံးပြုံးလေးနေလို့ရရဲ့သားနဲ့မနာလိုစေကြီးမွေးလိုက်တဲ့အတွက်ကြောင့်မပြုံးနိုင်တော့တာကိုယ်ပဲအခုလောလောဆယ်အေးအေးကြမ်းကြမ်းနေလို့ရရဲ့သားနဲ့မနာလိုစေကြီးမွေးလိုက်ပြီးတော့ပူလောင်နေတာကိုယ်ကိုယ်တိုင်ပဲကိုမနာလိုတဲ့သူမှဘာမှမဖြစ်ဘူးအဲ့အေးလည်းမပြတ်ဘူး အစားလည်းမပြတ်ဘူးအသွားလည်းမပြတ်ဘူးပို့ပြီးတော့တောင်းတိုးတက်သွားသေးတယ်သူ့ကိုကိုကထိုင်းမနာလိုနေတဲ့အချိန်မှာသူကကိုထက်ခြေလန်းဆယ်လန်းလောက်သာသွားပြီအဲ့တော့သူ့ကိုမနာမလိုပဲနဲ့ကိုလှမ်းရမယ်ခြေလန်းကိုဆက်လှမ်းရင်ခကြီးပေါက်မယ်ကိုလုံးရမယ်အလုပ်ကိုအာယုံစိုက်ပြီးဆက်လုပ်ရင်အလုပ်ပြီးမယ်ကိုကိုကိုပြန်ပြီးတော့ပြုပြင်ရင်အမားနေမယ်ကောင်းကျိုးတွေဖြစ်ပြီးတော့ မင်္ဂလာတွေရောက်လာဖို့အခွင့်အရေးရှိရတဲ့အတိုင်းမနာလိုစိတ်နဲ့ကိုကိုကိုတူးဖြိုးပြစ်တဲ့သူသာဖြစ်တယ်အဲ့တော့ကိုစိတ်ကိုကိုဆေးမဲ့သူတွေဘက်ကိုပြောမယ်ဆိုရင်တော့မနာလိုစိတ်ဝင်လာလိုက်တာနဲ့တပြိုင်နက်တရားစင်ခြင်းရမနာလိုသွားပြီမနာလိုစိတ်ဖြစ်ပြီမနာလိုစိတ်ဖြစ်ပြီမနာလိုစိတ်ဒီမမြဲပဲမနာလိုစိတ်ဒီမမြဲပဲမနာလိုစိတ်ဒီမမြဲပဲလို့မပြောင်းမချင်းပွားပေးလိုက်မနာလိုစိတ
ကိုမမြဲပေလို့ဆင်ကျင်လိုက်မြင်ရတော့အဆင်းဒီမမြဲပေဖြစ်ပြီးပြတ်တတ်တယ်ကြားရတော့အတန်ဒီမမြဲပေဖြစ်ပြီးပြတ်တတ်တယ်နာနဲ့အနံ့ဒီမမြဲပေဖြစ်ပြီးပြတ်တတ်တယ်အမြဲလေးစွာတကားဆင်းရဲလေးစွာတကားအဆိုးမရလေးစွာတကားငါမပိုင်ချလေးစွာတကားလို့ဆင်ကျင်လိုက်လောလောဆယ်ကြမ်းနေတဲ့ကိုယ့်ရဲ့မနာလို့စိတ်ငြိမ့်သွားပြီးတော့အေးချမ်းသွားလိမ့်မယ် ဒါကကိုကိုကိုကယ်တဲ့သူနောက်ဖြက်လို့ဖြက်စီလုတ်တဲ့သူတွေနဲ့ပတ်သက်လို့ပြောမယ်ဖြက်လို့ဖြက်စီလုတ်တဲ့ဆိုတာကိုရရနမယ်နေရာကိုသူဝင်လာမှာဆိုလို့သူ့ကိုရှေ့ကိုတက်လာလို့မရအောင်ကိုနီလန်းအမျိုးမျိုးနဲ့ဂုံးတိုက်စကားပြောရွေတော်၎င်းမဟုတ်မမှန်သောစကားတွေပြောရွေတော်၎င်းဖြက်လို့ဖြက်စီလုတ်ပြစ်တယ်အဲ့လိုဖြက်လို့ဖြက်စီလုတ်ပြစ်တော့တစ်ဖက်သူက အခွင့်အလန်းတွေပြတ်သွားရှာတယ်တိုးတက်လန်းတွေပိတ်သွားရှာတယ်အဲ့တော့သူ့ကိုတိုးတက်လန်းတွေပြက်စီးသွားအောင်ဖြတ်လိုက်လို့သူ့ရဲ့မဟုတ်တဲ့တဲ့တွေပြောလိုက်လို့သူ့အကျိုးပြတ်သွားတယ်သူ့နောက်မှာသူ့မိသားစုရှိတယ်သူ့ရဲ့ဘဝရှိတယ်သူဒီအခွင့်အရေးကိုမရတဲ့အတွက်သူ့မိသားစုလည်းဒုက္ခရောက်သွားတယ်သူတယောက်တည်းတည်းမဟုတ်ဘူးသူ့ရဲ့မိသားစုပါစိတ်ဆင်းရဲခြင်း ကိုယ်ဆင်းရဲခြင်းလူငွေရဲဒုက္ခစီဝါရဲဒုက္ခအကုန်ရောက်သွားတယ်တယောက်ကိုဒုက္ခပေးလိုက်တာသူနဲ့ပတ်သက်တဲ့ပတ်ဝန်းကျင်ကိုပါဒုက္ခရောက်သွားစေတယ်အဲ့ဒီတော့ဒီလိုသူများကိုဖြက်စီးရမှဂျင်းနဲ့တဲ့သူဖြက်စီးလိုက်လို့တစ်ဖက်ကဖြက်စီးသွားတာဂျင်းနဲ့တလားအဲ့ဒီတစ်ဖက်သူဖြက်စီးသွားတဲ့အတွက်ကြောင့်ကိုကနှိပ်ပါနဲ့နှီးသွားရောလား အဲ့ဒီတစ်ဖက်သူဒုက္ခရောက်စိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းဖြစ်လို့မျက်ရည်နဲ့မျက်ခွတ်နေနေရတာကိုစားဝင်သလားတစ်ဖက်သူဒုက္ခတွေရောက်နေလို့ငိုကြီးချက်မှဖြစ်ဘဝတွေပြတ်နေတာကိုမြင်ရကြားရသိနေရပြီးတော့အိပ်ပျော်သလားဘယ်လိုစိတ်နဲ့စားဝင်နေသလဲဘယ်လိုစိတ်နဲ့အိပ်ပျော်နေတာလဲသူများဒုက္ခရောက်တာကိုဝမ်းသာနေလို့ကုသိုလ်တွေပွားနေတာလား အဲ့လိုမျိုးပျော်နေမယ်ဆိုလို့ရှိရင်တော့ကိုကိုကိုတူးဖြိုနေတဲ့သူတယောက်သာဖြစ်တယ်။သူများကိုဒုက္ခရောက်အောင်လှုပ်ပြေးမှသူများကိုမျက်ရည်ကျအောင်လှုပ်ပြေးမှထမင်းတလုံးမစားခြင်းပါနဲ့။သူများဘဝတွေပျက်စီးသွားပြီးတော့မှ
ठमें साया में पवा को मप्योबा ने को शासा में ठमें को तन तन सें सें ने शासा बा लू को लू लो कोजें साबा को ने कोजें साबीरो तुमा पवा शीतलो को माले पवा शीरे टप पवा को ने छे बीरो मा को पवा को मटी सौपा ने एरा का तुम्या को फ्यासी चेंदे दूरे ये अपाइंगो प्योप्यारा को तन ठामा एजें चेंदे तुटे योगा तुआ कोठे तावी कोगा ठीने यामा या मा फे में को ने आगो तु वे लामा सोलो कौन टाइ सका फे दो लगाओ तछा तो प्रिय रे मा या रे कौचे मूरे ने दो लगाओ फ्यासी चेंदे से पोला भी सोये तुम्या को फ्यासी लोरे से प्याबारा हा नये द्वाजे रे अगु एरी प्याबारा से ची आमा प्याला भी प्याबारा से सोरा ले ढोदा टम्यो बे नंदया ता प्याटे प्याबीन प्याटे ममिये ले सो आटका तुरवा को प्याची लो से ती ममिये ले सो आटका प्याबारा ती ममिये ले सो आटका लो ममिये जंगो ठका ठका सेंजें बे ये कुतन टामा अगु तो अचो बे से में ते ये अपे चा से में से प्याउ तो आभी रो ममिये जंगो म्याने न्यां असाथो वन्याव लाले में एरी रो चचें ए द्वाले में एरी लो तुन रवा को मना लो से प्यालो प्यासी लो लो से पौने रे अच्छे मा को गो को दा आयो ब्यू भी रो को अलो को लो में सो लो भी में को लंगो को सच्चाओ में सो ये कही याओ में को गो को दा टने टे टने पो भी रो अये चें पी आ चोजा ये पी यां ये से पी निन्न आ चोजा या में पोला रे से चेंजी पी टे प्याबारा को ले प्याबारा दी नंदया दा पी दी ममिये बे प्याबारा दी नंदया दा पी दी ममिये बे लो ऐ लो से जन लाई भी रो यो नं खोए जन दे सो ये ले अगु प्याबारा से पी ने जन हा को मोंडो तू सोले यो आयों को आयों ब्यू भी रो पी ने रा को आयों ब्यू था तो या दी ले बे यो टिया पी टे तू घो मिये ने यारे म्यासी तो महो तू अतांगो चाने यारे ना तू तड़ेंगो चाने यारे ना दी योटिया पिटे ऐरी आयों यो वटु योडो को अचांग भी बीरो अगु तू रवा को प्यासी लोडे प्याबारा से पिने रे यार आरी को आयों भी बीरो आयों तीसे पिटे आयों को लक्खन लाइटे आयों को संप्याल लाइटे आयों को संजाने संप्याल लाइबीरे अच्छे मा प्यासी भी में प्यासी भी में सो भी ढोदा सॉरी सोला रे ऐरी ढोदा सो मसोजे ने डो तीरे अच्छे मावे आकुदो मस्पिया आंलो ती भी छोटे लो तू को म्यारे अखामा म्यंती से छोपी लो अम्ये जंगो सेंजे ये भी तो लगाओ फिर तुआरे आकुदो को ले टकेलो मच्छे नहीं लो फिर भी सो ये ले प्यावारा दी मम्ये बे प्यावारा दी मम्ये बे लो ठका ठका सेंजे तो आप ये से का प्यूसें भीरो कुदो लंचांग बो प्यान याउटे कुकुकु केलाई नहीं भी ऐ लो आकुदो पिये में निया मा कुदो को प्यान याउ आंगलो ममिये जन सेंजें भीरो ता केलो याले में नाउ तपतुगा कुकु म्याउ पें प्योरे अनागा म्याउ पेरे दूरे शीलो तो लगा कुमा चोजा मु याला चा पेजों नियुए तो लगा माना ठाउं टटे माना ने लूरका को मट्टू दलो मट्टां दलो ससांडे माना ने जेजू शेंडे को प्यांजीरो सौगारे जेजू को मतीट जेजू को छे प्या माना तठाउं ठाउं ने पिने टे लूरका को प्योआ में सोये माना जा लूना नेपां तों ढंडो चंदा को मयाबू माना जा अपेंगे ये गोदा चासे रे ऐरी माना ठाउं ने लो यो लोगाजी मा को ताबीरो पोलुएं लादला को माना रे ठाउं भी तुरवागो नेंचा ससां डोयो नेंचा ससां खायारे तुगा टकेगो नेंचा द्वादला को माना टठाउं ठाउं अमाउं टठाउं ठाउं ने लुप्या नेरो लूरे छित्वादला माना रे जीव्या नेरो नट्वेकागो छिकोंदला अरी माना रे जी नेरे अट्वाचाउं तोटा बड़ी मन्यांगो यादला माना जी भी रो शीरा रे ने
mau ma gong yu ni de tu ta yau ko na dwe ga saung shao da la thong lwa ni de ma na ne lu chan da na chan da naiban chan da atwa a chang a thau a ban phit se da la thong lwa ni de ma na chang ani ana ga lu re shi ni de lu re ye mit ta ko ya da la sin sa chi po ma na thong ni de atwa chang lu mong da be a phat tin de မပြည့်တဲ့အိုပေါင်းပင်ခတ်နေသလိုမျိုးပညာရှိတွေတုံးတက်ကြတယ်မာနကြီးတဲ့ပုဂ္ဂိုလ်မျိုးကိုလူလဲရှောင်တယ်နတ်လဲရှောင်တယ်အဲ့ဒါကိုအကျိုးရှိမဲ့ထင်ပြီးတော့တလွဲစပင်ကောင်းပြီးတော့အမားကိုအမှန်ထင်ပြီးမာနကြီးနေရတာကိုမှအဟုတ်ထင်ရင်တော့သိရင်ငရဲကြမယ်ဒါကမာနကြီးတဲ့သူဘက်ကိုပြောတာဒီဘက်ကကိုကတရားနဲ့အေးချမ်းကျင်တဲ့သူဘက်ကိုပြောရမယ်ဆိုရင် မာနစိတ်ဝင်လာလိုက်တယ်။ဘာကိုကြည့်ပြီးမာနစိတ်ဖြစ်တာလဲ။ကိုမှရှိတဲ့ပိုင်ဆိုင်မှုတစ်ခုခုကိုအာယုံပြုတ်ပြီးတော့ဖြစ်တာ။ကိုအာယုံပြုတာကိုယ့်ရဲ့ပိုင်ဆိုင်တွေဖြစ်ခြင်းဖြစ်မယ်။ကိုယ့်ရဲ့ရုပ်ရည်ဖြစ်ခြင်းဖြစ်မယ်။ကိုယ့်ရဲ့အသက်အရွယ်ငယ်ရွယ်မှုဖြစ်ခြင်းဖြစ်မယ်။အဲ့ဒီလိုရုပ်အာယုံတစ်ခုခုကိုအာယုံပြုတ်လိုက်ပြီးတော့အာယုံသိစိတ်ဖ
nga he so bi ro ma na so ri so re ma na so re tabo ta ya ha lobha sait ne shin la lobha sait ne shin yin lobha ri phit la bi so yin daitthi ne shin yin shin ma shin yin ma na ne shin de ai do ma na ji de so da ha lobha sait twi tat mat sait ta khu khu ne ko ye pai sai mu ri ko man mo sait ta khu khu ne ma na thaw ni da ไอ้ดอกโลบะซอรี่ซอနေတယ်အဲ့ဒီโลဘဇောတွေမှာမာနရှင်နေတယ်ဒီတော့အကုသိုလ်တွေသာဖြစ်နေတာဒါကြောင့်မာနနည်းနည်းဝင်လာပြီးကိုကိုကိုဟုတ်လာကြည့်ရဲ့တရားအားထုတ်တာလဲငါတော်တော်ညံကောင်းတာပဲငါတော်တော်တရားရှုနိုင်တာပဲငါတရားကိုအကြာကြီးထိုင်နိုင်တာပဲ ਨੇ အဲ့ဒီလိုကိုယ့်ရဲ့လုံနိုင်စွမ်းကိုအာယုံပြုပြီးတော့လဲမာနဝင်တယ်အဲ့ဒီမာနဝင်ရင်တရားမတတ်တော့ဘူးအမြဲချင်းကိုမြင်နေမှသာတရားဆက်တက်မှာဖြစ်တဲ့အတွက်ကြောင့်မာနဖြစ်တယ်မာနဖြစ်တယ်မာနဖြစ်တယ်လို့ရှုပေးလိုက်ရတယ်မာနသည်နံတရားသာဖြစ်၍ဖြစ်ပြီးပြတ်တတ်တယ်အမြဲသောတရားသာဖြစ်တယ်လို့အကြိမ်ကြိမ်ဆင်ခြင်ပေးရတယ်မာနသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်မမြဲပေမာနသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်မမြဲပေလို့ချိန်ဖန်များစွာဆင်ခြင်လိုက်ရင်မာနပြုတ်သွားပြီတော့အမြဲချင်းမြင်တဲ့အနိစ္စအနုပဒနာဉာဏ်ဉာဏ်စိတ်သာပြန်ပြီးတော့ပေါ်လာပြီးအေးချမ်းသွားလိမ့်မယ်။ဒါကြောင့်မာနစိတ်နဲ့လောင်ကျွမ်းနေတဲ့အခါမာနဖြစ်တယ်မာနဖြစ်တယ်မာနဖြစ်တယ်လို့ဆင်ခြင်ပေးပြီးတော့အမြဲချင်းမြင်တဲ့အခါမာနသည်မမြဲပေမာနသည်မမြဲပေမာနသည်မမြဲပေလို့ဆင်ခြင်သောအားဖြင့်မာနတည်းဟူသောကိလေသာကင်းစင်၍ကိလေသာဆင်ကျဲသောနှလုံးသားကိုရမယ်အေးချမ်းမှုကိုခံစားရမယ်သေလွန်တဲ့အခါလဲလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရစေတယ်အဲ့ဒီလိုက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 ိုစိတ်ကိုကိုကြည့်ကိုစိတ်ကိုကိုဆေးပြီးတော့ကုသိုလ်သောစောနိုင်အောင်အမြဲချင်းဆင်းရဲချင်းအဆိုးမရခြင်းတို့ကိုသာဆင်ခြင်နိုင်တဲ့ဆင်ခြင်ဉာဏ်တည်းဟူသောကုသိုလ်သောတွေသာစောနိုင်အောင်ဉာဏ်ရှင်တဲ့ကုသိုလ်စိတ်တွေသာဖြစ်အောင်ကိုကိုကိုဆောင်ရှောက်ပါတယ်။ Now ဂျေဇုကန့်တတ်တဲ့သူဂျေဇုကန့်တတ်တဲ့သူတွေ ਨੇ ပတ်သက်ပြီးပြောရမယ်ဆိုရင်အတ္တကြီးလွန်လို့ဖြစ်ကြတာ။စားတော့ကစားပြီးတော့ထမင်းတလုံးဂျေဇုမသိပြန်ကန်တယ်။သူကြွေးကြံလို့ကြွေးတာ။သူကြွေးခွင့်ရှိတာပဲ။သူကြွေးဖို့တာဝန်ရှိတာပဲ။မွေးထားတာကြွေးပေါ့။ခိုင်းရင်ကြွေးပေါ့ဆိုပြီးတော့စားထားတဲ့ထမင်းတွေကိုတံပိုးမထားသလိုထမင်းကျွေးတဲ့သူကိုလည်းတံပိုးမထားပဲကျွေးသောလက်ကိုပြန်ကိုက်တတ်တဲ့လူစားမျိုးကတတ်တတ်ရှိတယ်။သူတစ်ပါးကျေးဇူးကိုခြေဖြတ်တတ်တဲ့မက္ခဆိုတဲ့သဘောနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အဲ့ဒီလိုကျေးဇူးခြေဖြတ်တတ်တဲ့သူကိုမက္ခီလို့ခေါ်တယ်။ကျေးဇူးခြေဖြတ်ခြင်းဟာသူ့ရုပ်တို့ရဲ့အကျင့်သာဖြစ်တယ်။အဲ့ဒီလိုစားထားပြီးယူထားပြီးတော့သူတစ်ပါးပစ္စည်းအလကားယူသူတစ်ပါးအကူအညီအလကားယူ
ူထားပြီးတော့အဲဂျေဇုတင်စရာမလိုပါဘူးဆိုတဲ့စိတ်ထားနဲ့နေပြီးတော့ပျော်သလားလို့မေးချင်တယ်သူများကိုဂျေဇုမတင်ဘဲနဲ့အလကားအချောင်လိုချင်တဲ့စိတ်နဲ့ယူချင်တာတွေယူထားပြီးတော့ကျဉ်တ်နေသလားလို့မေးရမယ်ကို့လှုပ်အားကဘာမှမပါပဲအချောင်လိုချင်စိတ်နဲ့တောင်းစားအချောင်လိုချင်စိတ်နဲ့တောင်းယူအချောင်လိုချင်စိတ်နဲ့ရသမျှအကုန်ယူယူပြီးသွားရင်ကန်ထခဲ့တဲ့ဘဝမျိုးမှာနေရတာပျော်သလားစားချင်တာတွေစားယူချင်တာတွေယူစားတယ်လို့ယူတယ်လို့ပေးတဲ့သူရဲ့ခံစားချက်ကိုကိုချင်းမစားဘဲနဲ့ကို့အတွက်သာကိုကြည့်နေရတာကျဉ်တ်သလားလို့မေးချင်တယ်ကျဉ်တ်လို့လုပ်ခဲ့တဲ့ဆိုရင်လေသူများရဲ့အကျွေးဆိုတာဒီဘဝဆက်ရင်ဆက်မဆက်ရင်တန်တရာအဆက်ဆက်ပြန်ဆက်ရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကျေးဇူးတွေကိုပြန်ဆိုင်ပြီးတော့ဆင်းရဲနဲ့ကြုံရမယ်ဒီဘဝအချောင်ယူထားရင်နောက်ဘဝပြန်ပေးရမယ်အလကားရတယ်ဆိုတဲ့ဖြစ်စီဘာမှမရှိဘူးအခုအညီလဲအလကားဆိုတာမရှိဘူးထမင်းလဲအလကားဆိုတာမရှိဘူးသူစေတနာရှိလို့ကြွေးလိုက်တယ်ဆိုပေမဲ့ထမင်းကြွေးဟာထမင်းကြွေးပဲသူစေတနာရှိလို့တရားလေးတထောင်လေးပဲပေးလိုက်တယ်ဆိုပေမဲ့တရားဟာလဲတရားဘူအကြွေးပဲတထောင်ဟာလဲတထောင်ဖို့အကျွေးပဲထိုက်တန်သောအရာကိုထိုက်တန်သောပေးဆက်မှုပေးပြီးမှသာယူအလုတ်ကျွေးမတင်စေနဲ့ထမင်းကျွေးမတင်စေနဲ့ငွေကျွေးမတင်စေနဲ့အကူအညီကျွေးမတင်စေနဲ့ဘာအကျွေးမှမတင်စေနဲ့ဘာကိုမှအလကားမယူခြင်းနဲ့ယူပြီးလို့ပျော်နေတဲ့ဆိုရင်တော့ဆက်ရင်လဲပျော်ပျော်သာပြန်ဆက်ရလိမ့်မယ်ဆက်တဲ့အချိန်ကြတော့မှရှုံမဲ့နေလို့မရဘူးဒီဘဝမှာမဆက်ချင်လို့ရှောင်းနိုင်ပေမဲ့လို့နောက်ဘဝမှာလိုက်လာမှာပဲယဟန္တာဖြစ်သည့်အထိဝိကျွေးဆိုတာဆက်ရတယ်ယဟန္တာဖြစ်တဲ့ဘဝအထိအကျွေးဆိုတာလိုက်တယ်ခန္ဓာဝတ်အကုန်လုံးပြတ်တော်မှသာဒီဝိကျွေးတွေအကုန်လုံးကုန်ရတာဒါကြောင့်အကျွေးတင်းနေတာကိုမတိကြိုးကြုံပြုယေရှုကံစောကားတက်တဲ့သူတွေအတွက်ကိုပြောပြသလိုတရားနဲ့အေးကျင်တဲ့သူရဲ့တန်တံမှာလဲမက္ခဆိုတဲ့သူတစ်ပါးကျေးဇူးကိုမတိကြိုးကြုံပြုစောကားတက်တဲ့အကျင့်ကိုမှရှိပြီဆိုရင်ကျေးဇူးမတိတက်ခြင်းဟာလည်းပဲဒါကိုယ်စိတ်မှာအတ္တကြီးလို့ပဲလောဘကြီးလို့ပဲဒါအတ္တစိတ်တွေဖြစ်နေတာလောဘစိတ်တွေဖြစ်နေတာဒီလောဘစောတွေကြောင့်ငါပဲစားကျင်တယ်ငါပဲယူကျင်တယ်ဆိုတဲ့စိတ်တွေနဲ့ပေးတဲ့သူကိုကျေးဇူးမတင်ဖြစ်နေတာဖြစ်တဲ့အတွက်အခုဖြစ်နေတာဟာဒိဋ္ဌိနဲ့ရှင်သောလောဘစိတ်ပဲအကြောင်းအကျိုးအကောင်းအဆိုးမသိဘဲနဲ့ကိုယ်အကျိုးသာကိုယ်သိတတ်တဲ့အတ္တကြိုကြည့်သောအတ္တဒိဋ္ဌိငါဆွဲဆွဲလွန်းသောတက္ကာယဒိဋ္ဌိအဲ့ဒီဒိဋ္ဌိနဲ့ရှင်တာဟာလောဘစိတ်ပဲဒိဋ္ဌိစိတ်ဖြစ်နေတယ်ဆိုတာလောဘစိတ်ဖြစ်နေတာပဲဒိဋ္ဌိနဲ့ရှင်သောလောဘစိတ်တွေဖြစ်နေတဲ့အတွက်ကုသိုလ်မဟုတ်ဘူးဒါကြောင့်ယေရှုကံစိတ်နဲ့ယေရှုမတိတတ်သောမတိခြင်းတရားတွေဖြစ်လာပြီကိုအကျိုးသာကိုကြည့်တဲ့အတ္တစိတ်တွေများလာပြီဆိုရင်အတ္တစိတ်တွေမမြဲပေအတ္တစိတ်တွေမမြဲပေကိုကျိုးကြည့်စိတ်တွေမမြဲပေကိုကျိုးကြည့်စိတ်တွေမမြဲပေလို့အပန်းပန်းဆင်ခြင်သောအဖြစ်ကိုတန်တံမှရှိနေသောကြမ်းတမ်းတဲ့အတ္တစိတ်ယေရှုကံတတဲ့အတ္တစိတ်အဲ့ဒီစိတ်တွေကိုခြေဖြတ်နိုင်ပြီးတော့အမြဲချင်းမြင်တဲ့ဉာဏ်ရောက်ရှိလာပြီးတော့အေးချမ်းသွားလိမ့်မယ်။ဒါကြောင့်လောကတဘာဝအရာအာယုံတွေရှိတဲ့အတွက်ကြောင့်စိတ်တွေဖြစ်တဲ့အချိန်မှာကုသိုလ်စိတ်တွေမဖြစ်ဘဲအကုသိုလ်စိတ်တွေဖြစ်နေတာကိုလက်မခံပါနဲ့။အကုသိုလ်ဆိုရင်လက်မခံရဘူး။ကုသိုလ်ဆိုရင်ပွားပေးရတယ်။စိတ်တွေအမြဲတမ်းကုသိုလ်နဲ့နှူးညံ့နေအောင်မြတ်တာများများပွေပေးပွားပေးပါကရုဏာများများပွား၍တနာပေးပါကိုခြင်းစာပေးပါမုဒိတာများများပွားပေးပြီးတော့ဝမ်းမြောက်ဝမ်းသာစိတ်နဲ့နေပေးပါဥပိ္ပခာများများပွားပေးပြီးတော့သူတစ်ပါးကိုယ်ကိုထိခိုက်စော်ကားရင်လဲမတိကြိုးကြုံပြုနိုင်တဲ့စိတ်နဲ့နေပေးပြီးဘယ်အရာမဆိုကြုံတွေ့ရတဲ့အရာကောင်းတယ်ပဲဖြစ်ဖြစ်ဆိုးတယ်ပဲဖြစ်ဖြစ်အမြဲလေစွာတကားကောင်းတယ်ပဲဖြစ်ဖြစ်ဆိုးတယ်ပဲဖြစ်ဖြစ်ခဏဖြစ်ခဏပြက်ကြာကြာမတီးတဲ့အတွက်ကြောင့်ဆင်းရဲလေစွာတကားကောင်းတယ်ပဲဖြစ်ဖြစ်ဆိုးတယ်ပဲဖြစ်ဖြစ်
jang jang da, pinne de, a jodiari pite, a dredger, a so mea lees water carlo, like an aye tomba, din jabi, yam yendi, buen lingapien, e nying do, nalongdari, pinsan and basilu, so don't be body, dea nadu abound, e jan don nalongdapien, e jan don nebango, yamau, punanja basil on the tree.